COVID-19 ဖြစ်ပွားနေတဲ့ကာလအတွင်းမြန်မာနိုင်ငံကိုပြန်လို့တဲ့ထိုင်းနိုင်ငံရောက်ထောက်ထားမဲ့တရားမဝင်နေထိုင်သူတွေနဲ့တရားကူးလက်မှတ်မရှိသူတွေအနေနဲ့မြန်မာနိုင်ငံသားဖြစ်ကြောင်းထောက်ထားပြနိုင်ပါကနေရက်ပြန်နိုင်ရေးအတွက်ကူညီဆောင်ရွက်ပေးသွားမယ်လို့တာချီလိတ်ခရိုင်အုပ်ချုပ်ရေးမှူးရုံးထိုင်းမြန်မာဆက်ဆံရေးတာဝန်ခံဦးထွန်းကပြောပါတယ်လက်ရှိကာလမှာတရားမဝင်နေထိုင်နေကြတဲ့ထိုင်းရောက်မြန်မာတွေဟာနေရက်ကိုပြန်တဲ့အခါအေးအေးယူခံရမှာကိုစိုးရိမ်ကြတာကြောင့်ပွဲစားတွေနဲ့ဆက်သွဲပြီးမြန်မာနိုင်ငံအတွင်းကိုတရားမဝင်ဝင်ရောက်မှုတွေရှိနေတာပါပွဲစားတွေကထိုင်းဘတ်ငွေ 2,500 3,000 ကောက်ခံကမဲဆိုင်ချောင်းတစ်လျှောက်ကနေဝင်ရောက်ဖို့စီစဉ်ပေးတယ်ဆိုတဲ့အခြေအနေတွေကြောင့်ငွေကြေးလိမ်လည်ခံရတာမျိုးတွေလည်းရှိနေတဲ့အတွက်အခုလိုနှစ်နိုင်ငံသဘောတူညီချက်နဲ့အခုကာလအတွင်းမှာဖြည့်လျှော့ပေးရတာဖြစ်တယ်လို့ဦးထွန်းကပြောပါတယ်မြန်မာနိုင်ငံသားမှန်တယ်မြန်မာမှတ်ပုံတွေရှိတယ်ဆိုရင်တော့မက်ဆန်မျိုးကိုရောက်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဆောင်ရွက်ပြီးတော့မှနိုင်ငံအကြီးနိုင်ပြီးတော့ဒါတွေကမြန်မာနိုင်ငံသားပါပေါ့နော်ဆိုပြီးတော့ဆောင်ရွက်ပေးလို့လည်းရပါတယ်ဒါပုံမှန်စာအဖွင့်တဲ့အချိန်မှာဆိုလို့ရှိရင်တော့ဒါသရကုလက်မှတ်ရှိရမှာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒီဥစ္စာကဒီမက်ဆန်ကရောက်နေပြီးတော့ဟိုမှာမှတ်ပုံတွေရှိတယ်ဆိုရင်တော့ပေါ့ပေါ့နော်ကျွန်တော်တို့ကဒါကိုနိုင်ငံသားကိုရောက်အောင်လုပ်ပေးတဲ့သဘောလေးနော်နားလည်မှုနဲ့သာဟုမဒရာဝိလမပြောက်ဆုံးဆိုတဲ့အနေအထားမျိုးနဲ့ကျွန်တော်ကလုပ်ပေးရတာနော်အဲဒီလိုထိုင်းရောက်မြန်မာနိုင်ငံသားတွေတရားဝင်နေရပြန်နိုင်ရေးအတွက်လှုပ်ဆောင်ပေးတဲ့နေရာမှာတော့အထောက်အထားမပြနိုင်သူတွေကိုတန်ယုံစီးရင်မှမတင်ပြပေးနိုင်ပေမဲ့တရားကူးလက်မှတ်ပြောက်ဆုံးအနေနဲ့ပြန်လည်ဝင်ခွင့်ပြုရတာဖြစ်တယ်လို့လည်းသိရပါတယ်ထိုင်းရောက်မြန်မာနိုင်ငံသားလှုပ်သားတွေဟာဆက်ယုံအလုပ်ယုံတွေစားတောက်ဆိုင်တွေကမ်းခြေတွေမှာအလုပ်လုပ်ကြင်ကြပြီးအခုကာလမှာတော့ထိုင်းနိုင်ငံအတွင်းကစီးပွားရေးလုပ်ငန်းတွေကိုယာယီပိတ်ထားတာကြောင့်လုခလစာမရရှိတဲ့အတွက်စားဝတ်နေရေးမှာအခက်အခဲတွေတွေ့နေကြရတယ်လို့ထိုင်းရောက်လုပ်သားတွေကိုအကူအညီပေးနေတဲ့ရောင်ကြီးဦးအလုပ်သမားအဖွဲ့မှပြင်ပဆက်ဆံရေးတာဝန်ခံကိုဟင်းကပြောပါတယ်။တချို့တွေကတော့ဒီအမှုတက်တန်ကုန်သွားတယ်ဗောနော်လင်းနေတက်တန်ပြူသွားလို့ပြန်လာတဲ့လူရှိတယ်အမှုဆောင်မှာလေးနှစ်တန်းရှိတယ်လေအဲလေးနှစ်တန်းရှိတော့လှုပ်ရှင်တွေတော်များကထိုင်းအစိုးရကတော့ဒီအမှုသမားတွေကိုတက်တန်းထက်ထူးပေးတာလို့ဆိုရင်လည်းလှုပ်ရှင်တော်များကဒီအမှုလုပ်သမားတွေကိုနေရာကိုပြန်လို့ပြုလိုက်တယ်ပေါ့နော်ဟိုကိုက်တင်ပြီးတော့ပြန်ရတယ်စားတော့တိုင်းလုပ်သမားတွေကြတော့သူကလုံးမရှိကြတော့ဘူးအလုပ်တွေပြေးထားကြတယ်လေကမ်းခြေဒီကားတွေဆိုတော့လေအဲဒါမို့လုံးမရှိလို့ပြန်ထားရရှိတယ်ပေါ့နော်နောက်ပြီးတော့ဒီတော့ဒီကဓမ္မနိုင်ငံကဒီသူတို့ရဲ့ဒီလူကြီးနေရာပေါ့နော်ဆိုရင်ဒီနဲ့လမ်းခေါ်လို့တက်စနာရလူမျိုးမရှိတော့မှာအထောက်ထားမဲ့လုပ်သားတွေအပါအဝင်ထိုင်းနိုင်ငံအနှံ့မှာအလုပ်လုပ်နေတဲ့မြန်မာလုပ်သားဥယေဟာ3တန်းကျော်ရှိနေပါတယ်။မြန်မာနိုင်ငံအတွင်းကိုထိုင်းနိုင်ငံကနေပြန်လည်ဝင်ရောက်လာသူဥယေကတော့ဇွန်လ13ရက်နေ့အထိစီးရင်တွေအရ 26,000 ကျော်ရှိနေပြီဖြစ်ပါတယ်။ကျွန်မကတော့စုမြတ်မိစောပါ။